ရှင်မြတ်စွာဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းပါလေဒီကနေ့နဲ့မှာကျွန်တော်ကျမတို့ရဲ့ဘဝအတ္တထဲမှာဝိညာဉ်ရေးရမှာစင်ကျင်စရာခွန်အားယူဖို့ရန်အတွက်နှုတ်ကပတ်တော်မြတ်တပိုက်ကိုဖတ်ကြားလိုပါလေ29ခုမြောက်သောစာလံအပိုက်ငယ်4ဖြစ်ပါလေသာရဘုရား၏အတန်တော်သည်တကူနှင့်ပြည့်စုံတော်မူ၏သာရဘုရား၏အတန်တော်သည်ဘုံအာနုဘော်နှင့်ပြည့်စုံတော်မူ၏ဒီနေ့ဘုရားရဲ့အတန်တော်အားဖြင့်ဒီနေ့ကျွန်တော်ကျမတို့ရဲ့ဘဝအတ္တတာမှာကြားနာခံယူဆင်ခြင်နှလုံးသွင်းခြင်းဖြင့်မိမိတို့ရဲ့ဘဝအတ္တတာမှာတကူနဲ့ဘုံနဲ့ပြည့်စုံသောအတ္တတာတွေဖြစ်လာဖို့ရန်အတွက်ဒီနေ့အတန်တော်ကိုကြားတတ်သောသူဖြစ်ဖို့ရန်အတွက်အမတန်မှအရေးကြီးသောအချိန်ကာလရောက်လာပြီဖြစ်ပါတယ်လို့အားကြောင့်မလို့ဒီကနေ့မနေ့မှာတမန်တော်အခန်းကြီး9ထဲမှာရှိတဲ့ဒီနေ့အမင်္ဂလာနဲ့မင်္ဂလာကိုဖြစ်စေသောသူတယောက်အကြောင်းကိုကျွန်တော်ကျမတို့ဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်တယောက်တော်သူရဲ့အတန်ကိုကြားတတ်ခြင်းအဖြစ်မင်္ဂလာရှိသောအသက်တာဖြစ်ဖို့ဒီကနေ့ဘုရားသခင်အလိုရှိပါတယ်အဲ့တော့တမန်တော်အခန်းကြီးကိုအငယ်တစ်ကနေတော့နည်းနည်းလေးဖတ်တဲ့အခါမှာဘုသူကြောင့်တွေ့ရလဲဆိုရင်ရှောလူဒီကသခင်ဘုရား၏တပည့်တော်တို့တဖက်၌ချင်းချောက်၍အသေးသက်ခြင်းကပြင်းစွာအသက်ရှူသဖြင့်ထိုဘာသာဝင်သောယောက်ျားမိန်းမတို့ကိုတွေ့လင်ချီနှောင်၍ယေရုရှလင်မြို့သို့ပို့ဆောင်ရမည်အကြောင်းသမတ္တမြို့၌ရှိသောတရားစရမှုတို့ထံသို့မာစာကိုပေးပါဟုယေဘုရောဟိတ်မင်းထံ၌ဝင်၍တောင်းပြီးမှတွား၍သမတ္တမြို့အနီးသို့ရောက်သောအခါကောင်းကင်ထဲကအလင်းသည်သူ့ပတ်လည်၌ရုတ်ခနဲ့ထွန်းတောက်လေ၏ရှောလူသည်မြေပေါ်မှလဲ၍နေစဉ်ရှောလူအဘယ်ကြောင့်ငါ့ကိုညင်စေသနည်းဟုမိမိအားပြောသောစကားတန်ကိုကြားလျင်သခင်ကိုတော်သည်အဘယ်သူနည်းဟုမေးလျှောက်၏သခင်ကလည်းငါကသင်ညင်စေသောယေရှုဖြစ်သည်ဘာသာရေးမှာစိတ်အားကြီးပြီးမှပြင်းပြတော့ဘာသာရေးကောင်းဆောင်ဖြစ်တဲ့ရှောလူအတ္တတာဒီနေ့ကျွန်တော်တို့ဆင်ခြင်မှုဖြစ်ပါတယ်ရှောလူကခရိယံဘာသာဝင်တွေကိုချီနှောင်မှုရန်အတွက်အခွင့်เนาะရတော်သူတယောက်ဖြစ်ပါတယ်ထိုချိန်မှာသခင်ဘုရားနဲ့တွေ့တဲ့အခါမှာသူ့ရဲ့ဘဝအတ္တတာပြောင်းလဲသွားတာကိုဒီနေ့ကျွန်တော်တို့ဆင်ခြင်မှုဖြစ်ပါတယ်เนาะဒီချိန်မှာသခင်ဖျားကတပည့်တော်ဖြစ်တဲ့အာနာနိကိုစကားပြောတဲ့အငယ်တစ်ဆယ်မှာထိုအခါအာနာနိမြည်ရှိသောတပည့်တော်တယောက်သည်ဓမ္မတက်မြို့၌ရှိထိုသူကိုသခင်ဖျားသည်ဗျာဒိတ်တော်အဖြစ်အာနာနိဟု၍ခေါ်တော်မူလျှင်အာနာနိကသခင်ဖျားအကျွန်ုပ်ရှိပါသည်ဟုလျှောက်၏သခင်ဖျားကလည်းသင်ထား၍လမ်းဖြောက်အမည်ရှိသောလမ်းသို့တွားလော့ရှောက်လူအမည်ရှိသောတာရှုမြို့သားကိုယူဒာဤအိမ်၌ရှာဖွေလော့အကြောင်းမူကားထိုသူသည်ဆုတောင်းလဲနေ၏မိမိမျက်စိကိုမြင်ပြန်စေခြင်းကအာနာနိအမိရှိတော်သူသည်ဝင်၍မိမိအပေါ်မှာလက်တင်ဒီကိုဗျာဒိတ်တော်အဖြစ်မြင်လေပြီဟုမိတ်တော်မူ၏ထိုခါတဲ့ငွေဆက်သုံးမှာအာနာနိကလည်းသခင်ဖျားထိုသူသည်ယေရုရှလင်မြို့၌ကိုရောတန့်ရှင်းသူတို့အဖေမြောက်လောက်ပင်ပြင်းစဲဒီကိုလူများပြော၍အကျွန်ုပ်ကြားရပါပြီခြေတန်ကြီးကိုမောင်နှမများသခင်ဖျားကဒီနေ့အာနာနိတပည့်တော်ကိုပြောတယ်သူရှောလူဆိုတဲ့ဘာသာရေးကောင်းဆောင်သွားလက်ပေါ်လက်တင်ပြီးမှသူ့ဆူတောင်းပေးလို့ပြောတဲ့အချိန်မှာနော်ဒီမှာအာနာနိဆိုတဲ့တပည့်တော်ကသခင်တေချာလဲစဉ်းစားပါဦးဒီပုဂ္ဂိုလ်ကခရိယန်တွေကိုညှင်းဆဲနှောက်ယှက်နေတဲ့ဖန်စီချုပ်နှောင်နေတဲ့သူဖြစ်တယ်နော်ဆိုပြီးမှအခြေအနေကိုကြည့်ပြီးသခင်ဘုရားကိုစကားပြောနေတယ်ဆိုတော့တွေ့ရတယ်ဒါပေမဲ့သခင်ရဲ့အတန်တော်ကိုကြားတတ်သွားတဲ့အခါမှာတော့အခြေအနေကိုတော့ကြည့်နေပေမဲ့အတန်တော်ကိုကြားတတ်တဲ့သူကမင်္ဂလာရှိပြီးတော့အခြေအနေကိုကြည့်ပြီးတော့အတန်တော်ကိုမကြားတတ်ရင်တော့မင်္ဂလာကနေအမင်္ဂလာဖြစ်သွားမယ်ဆိုတာဒီနေ့သင်ခန်းစာယူဖို့ဖြစ်တယ်။ဒီချိန်မှာသခင်ကအခြေအနေကတော့ဒီလိုပဲတိုးတော့အတန်တော်လာပြီးအငယ်ဆက်ကသခင်ပြားကလည်းထိုသူကတပားမျိုးသားတို့နှင့်ရှင်ပြန်တို့ထံတို့၎င်းဣတိတိလအမျိုးသားတို့ရှိရာတို့၎င်းငါ၏နာမကိုပို့ဆောင်စေခြင်းကငါရွေးကောက်တော်တစားဖြစ်၏အကြောင်းမူကားထိုသူသည်ငါ၏နာမကြောင့်အပေမြတ်လောက်ပင်မဆင်းရဲခံရမည်ကိုငါသည်သူအားပြမည်ထို့ကြောင့်တင်သွာလောဟုအာနာနိအားမိတ်တော်မူ၏အဲ့တော့အခြေအနေကိုကြည့်တဲ့အခါမှာတော့ဟုတ်တယ်ခရိယန်တွေကိုညှင်းဆဲနှိပ်စက်ချီနှောင်တပ်ဖြတ်တဲ့ပုံကိုတယောက်ဖြစ်တော်လဲဒါကအခြေအနေဖြစ်တယ်တိုးတော်လဲအတန်တော်ကိုကြားတဲ့အခါမှာအဲ့ဒီအခြေအနေကိုပြောင်းလဲဖို့မင်္ဂလာဖြစ်သွားဖို့ရန်အတွက်သခင်ဖျားကသူနဲ့တင်နဲ့ကျွန်တော်ကိုစကားပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ချစ်တဲ့ညီကိုမောင်နှမများဒီကနေ့ဒီလိုအချိန်ကာလမှာအတန်တော်ကိုကြားတတ်ခြင်းအဖြစ်ဖခင်ရဲ့ဘုန်းကိုထင်ရှားစေဖို့ရန်အတွက်ဒီနေ့ခွန်အားပေးခြင်းဖြစ်ပါတယ်။အာနာနိသည်အချိန်ဒီကိုကြည့်တော်လဲပဲအတန်တော်ကြားခြင်းအဖြစ်အငယ်16ရောက်တော့အာနာနိသည်လည်းတွား၍အိမ်သို့ရောက်လျှင်ရှောလူပေါ်၌မိမိလက်ကိုတင်၍ညီရှောလူသ
tin la do lan nai tin a tin sha do mu do takin yesu di tin myet si pyan myin si chin ga lagaw tin go tan shin do wit nyin do ne pye si chin ga lagaw nga go si khan do mu di hu pyo so yi tho khana nai sho lu yi myet si ma nga je kwa cha ta ke do phye ywe myet si myin pyan ta phye tha ywe bat ti san go khan mi lin asa a ha ya go tong saung ywe a phye li yi che de ni go maung ma mya di ka ni အချိန်နေအမျိုးမျိုးထဲမှာအတန်တော်ကိုကြားတတ်ခြင်းအဖြစ်တင့်အဖြစ်ရောင်များစွာသောလူတွေလွတ်မြောက်ခြင်းဝမ်းမြောက်ခြင်းတည်ဆောက်စရာဖြစ်ပြီးမှဖခင်ဘုန်းတော်ဒီနေ့ထင်ရှားသောအသက်တာဖြစ်ဖို့ရန်အတွက်ဒီနေ့ဆင်ခြင်ခွန်အားယူဖို့ရန်အတွက်ဖြစ်ပါတယ်ဒီနေ့ဘာသာရေးကောင်းဆုံးရှောလူဘွားကနေတကယ်တမန်တော်ရှင်ပေါလုအဖြစ်နဲ့အမှုတော်မြတ်ထဲမှာအမခန်းအဩဖွယ်ရာအမှုတွေကိုပြုခဲ့တဲ့ပုဂ္ဂိုလ်တယောက်အကြောင်းဒီနေ့ကျွန်တော်တို့ဆင်ခြင်တဲ့အခါမှာတယောက်တော်သူဤအတန်တော်ကိုကြားတတ်ခြင်းအဖြစ်ဒီနေ့တမန်တော်ရှင်ပေါလုရဲ့အသက်တာမှာဘုရားဘုံထင်ရှားတကယ်သူဒီနေ့သင်တဲ့ကျွန်တော်ရဲ့အတန်တော်ကြားတတ်ခြင်းအဖြစ်သင်ပတ်ဝန်းကျင်မှာရှိနေတယ်ဒီနေ့ဆိုးရွားနေတော့အမှုရာကနေမင်္ဂလာဖြစ်လာဖို့ရန်အတွက်ဒီနေ့ဘုရားသခင်သင်တဲ့ကျွန်တော်ကိုစကားပြောပါစေချစ်တော်ညီကိုမောင်နှမတွေဒီကနေ့လို့ဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာအတန်တော်ကိုကြားတတ်ခြင်းအဖြစ်ဒီနေ့ဘုရားရဲ့ဘုံကိုထင်ရှားစေတော်သူဖြစ်ပါမည်အကြောင်းအနည်းငယ်ခွားပေးဝေမျှအစီခံတည်တည်ခံခြင်းဖြစ်ပါれနှုတ်ကပတ်တော်အားဖြင့်အယောင်စီတိုင်းအတိတ်တဖန်တွင်ပြွင့်ပြကောင်းချီးရှိပါစေ။